ပါကစ္စတန်အတိုက်ခံခေါင်းဆောင်အင်မရန်ခန်ဟာကရာချီမြို့တောင်ပိုင်းမှာတနင်္ဂနွေနေ့ကမဲဆွယ်စည်းရုံးမှုလုပ်ခဲ့ပါတယ်ပါကစ္စတန်ရဲ့နောက်ထပ်ဝန်ကြီးချုပ်အသစ်ဖြစ်လာဖို့မျှော်လင့်နေတဲ့တာရီအီယန်ဖလက်ပါတီခေါင်းဆောင်ဟာကရာချီမဲဆန္ဒကနေရွေးကောက်ပွဲဝင်မှာဖြစ်ပါတယ်ဒေတာတွင်းမှာတရုတ်ရဲ့ဩဇာလွှမ်းမိုးလာမှုကိုတံပြန်မှုနိုင်ငံတကာအခင်းကျင်းထဲမှာအိန္ဒိယကိုသုံးနေတဲ့အပေါ်လဲမစ္စတာခန်းကဝေဖန်ခဲ့ပါတယ်နိုင်ငံတကာအခင်းကျင်းမှာတရုတ်ဩဇာကိုချင်းခွင်းချာညှိဖို့အိန္ဒိယကိုတုံးနေကြတယ်တရုတ်ကကြီးထွားနေပါတယ်နိုင်ငံတကာကပါကစ္စတန်ကိုဘူတန်နီပေါ်ဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးတတ်မှတ်နေပြီးအိန္ဒိယရဲ့တာလုံမှုကိုလက်ခံနေပါတယ်ဒါပေမဲ့ပါကစ္စတန်စစ်တပ်ဟာအားကောင်းပါတယ်သူတို့ကကျွန်တော်တို့စစ်တပ်ကိုချိနဲ့ဈေးချင်ပုံရပါတယ်အရင်ကလူကြိုက်များတဲ့ခရစ်ကတ်ကစားသမားဟောင်းမစ္စတာခန်းကပါကစ္စတန်စစ်တပ်ကိုအလေးထားပြီးတိုင်းပြည်ငြိမ်းချမ်းရေးအတွက်စစ်တပ်ကသာလှုပ်ဆောင်နိုင်တယ်လို့ပြောခဲ့ပါတယ်ပါကစ္စတန်နိုင်ငံကိုစားကျွန်တော်ပြောချင်တာကကျွန်တော်တို့နိုင်ငံဟာတမတော်ရဲ့အားပေးမှုတရားရင်ညီညွတ်မှုရမယ်ဆိုတာပါပဲကျွန်တော်တို့တမတော်ဟာအကြမ်းဖက်ဝါဒကိုတက်ဖြတ်ပြီးပြည်သူတွေကိုငြိမ်းချမ်းရေးယူဆောင်နိုင်သူပါတမတော်မရှိရင်ငြိမ်းချမ်းရေးမရနိုင်ပါဘူးမစ္စတာခန်ဟာပါကစ္စတန်ကိုအနှစ်80ကျော်ကြာအောင်ဓာတ်ရိုက်ဖြစ်စေတော်ဝဲဖြစ်စေအုပ်ချုပ်နေတဲ့စစ်တပ်ရဲ့ကြောထောက်နောက်ခံပေးမှုအပေါ်တာယာနေတယ်လို့ဝေဖန်သူတွေကစွပ်စွဲကြပါတယ်သူဟာအခုရွေးကောက်ပွဲမှာဝင်းကြီးချုပ်ဟောင်းနဝစ်ဆရီရဲ့မွတ်စလင်အဖွဲ့ချုပ်ပါတီနဲ့ဇူလိုင်25မှာရှင်ပြန်ရဖို့ရှိနေပါတယ်